တငယ်ချင်းတို့ရေမိတ်ဆွေတို့လည်းမြေဈေးနဲ့ဒီလိုအယုတ်လေးတွေပြုလုပ်တတ်ချင်ကြလားတကယ်လို့အလုံးနီးကိုတင်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုအဆုံးထိမဖြုတ်ဘဲကြည့်ပေးကြပါနော်ပြီးတော့ကျွန်တော်တို့ရဲ့ TikTok မှာ follow ပေးခဲ့ပါဦး YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပြီးအားပေးဖို့လည်းမမေ့ပါနဲ့နော်